ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာမိုင်မှာဒီတစ်ခေါက်မှာတော့စိုင်းဆရာမင်းအောင်ကြော်ရေးသားခဲ့တဲ့အလံပဲသိမ်းမောင်းလို့ခေါ်တဲ့ဝတ္ထုဇာတ်လမ်းဖို့ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင် မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေသူ့ရဲ့နာမည်ကသိမ့်မောင်ဒါပေမဲ့သူ့ကိုတော့အလံပဲသိမ့်မောင်လို့သာလူတီများကြတယ်အဲ့ဒီနာမည်ကလည်းလွယ်လွယ်ရခဲ့တာတော့မဟုတ်ဘူးတသက်မှာတခါဆိုသလိုခဲရခက်စေရခဲ့တာတကယ်တော့လေအလံပဲသိမ့်မောင်ရဲ့လို့သာလူတီများခဲ့ရပါပေမဲ့သိမ့်မောင်ကိုယ်တိုင်ကမွေးအလံပဲဆရာလည်းမဟုတ်သလိုမွေးလည်းမပြတတ်ပါဘူး မွေးလံပဲဆရာတယောက်ရဲ့အရေးချင်းကောင်းတွေတခုတလေမှမရှိပါဘဲနဲ့ဘာကြောင့်များသိမ့်မောင်တယောက်ကိုမွေးလံပဲဆရာတယောက်ဖြစ်တဲ့လူတီများခဲ့ရတာလဲဆိုရင်တော့ဒီလိုပါတခုပင်အိုင်းဆိုတာကအေယာဝတီတိုင်းဟင်္ဒရာမြို့နယ်လေးထဲမှာရှိတဲ့ရွာလေးတစ်ရွာဖြစ်ပါတယ်ရွာရဲ့လူသားသမုတ်ရပါပဲလူနေအိမ်ကအလွန်ဆုံးရှိမှတရာကျော်ကျော်သူတို့တွေရဲ့မိရိုးဖလာအလုပ်ကတော့ကိုင်းလုတ်ရာလုတ်ချက်
ဲ့တရားရန်စံစလေးရှိပါတယ်။ရွာမှာရှိတဲ့လူတော်များများကဥဒါထင်ပိုင်ဆိုင်တဲ့တန်တရားစံစလေးမှာဝင်ရောက်အလုပ်လုပ်ကြကြပါတယ်။နှွေရသည်မှာတော့အစိုးရစဘာအဝယ်တိုင်းလေးမှာအလုပ်စင်းမိုးနယ်ဆောင်မှာတော့စံစလေးအတွင်းမှာအလုပ်စင်းရတဲ့တစ်နှစ်ပတ်လုံးအလုပ်နဲ့လက်နဲ့မပြတ်ကြပါဘူး။အဲ့ဒီတခုပင်အိုင်ရွာကလေးမှာနေထိုင်ကြတဲ့သူတွေကဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေဆိုတော့ဝါရင်းလူမျိုးကာလတွေမှာဥပုပ်သတင်းစောက်တည်နိုင်မှုအတွက်စွန်းလောင်းဓမာယုံလေးတစ်ခုရှိပါတယ်။အဲ့ဒီဓမာယုံလေးရှိမှာတော့တနင်္ဂနွေနေ့ကိုရောက်တိုင်းရောက်ွက်သူရောက်ွက်သားတွေကိုစိတ်ပန်းဖြေဖို့အတွက်ဖျော်ဖြေမှုတစ်ခုအဖြစ်တခုပင်အိုင်ရွာသားဦးသိမ့်မောင်ကဦးဆောင်ရင်းနဲ့တပတ်တစ်ခါပျော်ပွဲရှင်ပွဲလေးတွေကိုကျင်းပပြုလုပ်ပေးပါတယ်။ဒီလိုမျိုးပြုလုပ်ပေးရတာကလည်းသိမ့်မောင်မှာရည်ရွယ်ချက်ရှိပါတယ်။ရွာသူရွာသားတွေအတွက်တရင်ကဖြစ်ဖြစ်ဘဝမောတွေပြည်စင်နိုင်မှုပါဒါကလည်းသိမ့်မောင်ပြောနေကြလက်သုံးစကားပါတကယ်တော့ရွာသားတွေကຫນွေမိုးဆောင်ဆိုသလိုအလုပ်ထဲမှာပဲနစ်မြုပ်နေကြရင်းနဲ့အပျော်ပါဆိုတာကိုမြို့ပြတွေလိုမျိုးမပေါ်များပါဘူးဒါကြောင့်လဲသိမ့်မောင်တယောက်စီစဉ်ပေးခြင်းဖြစ်ပါတယ်တခုပင်ရန်ရွာသားတွေကအပတ်စဉ်တနင်္ဂနွေနေ့ကိုရောက်တိုင်းခင်းကျင်းပြသဖျော်ဖြေပေးတတ်တဲ့ပျော်ဝဲရှင်ဝဲလေးတွေကိုအထူးသဖြင့်စိတ်ဝင်စားကြပါတယ်ဒါကြောင့်လဲတောက်ကြစနေဆိုတဲ့တနင်္ဂနွေနေ့နဲ့နီးကပ်ထားတဲ့ရက်တွေရောက်လာပြီဆိုရင်ခင်းကျင်းပြသမဲ့ဓမာယုံလေးရှိမှာဟိုရက်ဒီဒီရက်ဒီနဲ့မတိမသားအကဲခတ်ကြည့်ရှုသွားတတ်ကြပါတယ်။ဒါကလဲသိမ့်မောင်ကစနေနေ့နေ့တိုင်းမှာဓမာယုံလေးရှိကဇင်းကြံလေးထိပ်မှာကြောက်တွေမုံတစ်ချက်နဲ့စာရေးပြီးပြုလုပ်ပြသမဲ့အစီအစဉ်ကိုကြီးညာထားတတ်လို့ပါ။အခုလဲလာမဲ့တနင်္ဂနွေနေ့မှာတော့ပြုလုပ်ပြသမဲ့အစီအစဉ်လေးကအပတ်စဉ်ကျင်းပနေကြအကြောင်းအရာတွေနဲ့မတူဘဲမွေလံပယ်ပြမယ်ပွဲတဲ့ဒါကြောင့်ပဲလူတွေကစိတ်ဝင်စားနဲ့ကြည့်ရှုကြနေကြပါတယ်သိမ့်မောင်ကသူ့ဆွမ်းလို့တော့မဟုတ်ဘဲတခုပင်အရွာနဲ့တဆက်ထဲမှာရှိတဲ့မကြီးပင်ခွင်းဆိုတဲ့ရွာမှာသူ့ရဲ့ဆရာတစုလို့ကိုကိုွယ်နေတဲ့ဆေးဆရာကြီးဥဒေဝါဆိုတာရှိပါတယ်ဥဒေဝါကဒီနယ်တဝိုက်မှာတော့မွေကြိုက်ခံရတဲ့သူတွေကိုကုသတဲ့နေရာမှာအလုံးမဲ့နာမည်ကြီးပါတယ်မွေပြီးမွေနိုင်တယ်လို့လဲဂုံတရင်ကြော်စောနေတဲ့သူဖြစ်ပါတယ်။တိမ်မောင်ကိုယ်တိုင်ကဥဒေဝစီမှာတပည့်ခံရင်းနဲ့အခုအခန့်သဘောမျိုးနဲ့မွေစည်းလေးပါလေးထိုးထားရင်သူ့ကိုယ်သူလဲမွေပြီးတယ်လူလို့ထင်ထားတဲ့သူပါ။ဒါကြောင့်လဲအခုလာမဲ့တနင်္ဂနွေနေ့ညမှာတော့သူ့ရဲ့ဆရာဥဒေဝရဲ့အာကိုနဲ့ရွာသားတွေကိုမွေလံပယ်ပွဲကျင်းပမယ်ဆိုပြီးတော့ကြေညာလိုက်တာဖြစ်ပါတယ်။တိမ်မောင်ကဥဒါထင်ရဲ့တန်တရာဆန်ဆယ်လေးမှာဝိုင်းလာမိထိုးရတဲ့မိထိုးအလုပ်သမားလှခင်ကမနဲ့မနဲ့မှာရွာနီးချုပ်ဆက်ရွာကလေးတွေကိုပဲပြုတ်လှဲ့လေရောင်းရင်းနဲ့သာသမီ၃ယောက်ဝန်းငါးပေါက်ကိုရုံးကန်ရတဲ့သူပါလက်လှုပ်တော့မှပါဇက်လှုပ်ရတဲ့သူတွေဘဝမို့လို့အခုလိုမျိုးတက်ညီလက်ညီနဲ့အလုပ်လုပ်ကြတဲ့အတွက်လဲပတ်ယုံလောက်တော့ရှိပါတယ်အစားတုံးကတိမ့်မောင်တယောက်ဒီရွာတဝိုက်ကလဲရှင်တွေစီမှာလဲရသည်ဖြစ်တဲ့မိုးကာလတွေမှာလဲထုံပြုတ်နှုတ်စတဲ့အလုပ်တွေကိုလုပ်ရပါတယ်တမိုးလဲထုံငှားလိုက်ရင်လဲထုံခအဖြစ်နဲ့စဘာတင်40ရပါတယ်။ကောက်ဆိုက်ရက်မှာအနီးပါလေတွေတွေစီကိုပြိုးလိုက်နှုတ်ပေးရင်တော့တနေ့ကို50 100တာတာရတာမို့လို့မ
မိုးဦးတို့လိုမျိုးမိုးရသည်မှာတော့တိမ်မောင်တယောက်စားဝတ်နေရေးအတွက်ဖူလုံဝင်မဲ့နွေရသည်ကိုလဲရောက်ရောအလုကမရှိတာမို့လို့ဝမ်းရေးဆိုတာကချွေးတစ်ဖြာဖြာနေပါကျေးလဲဆိုတာကလည်းအလုံးမဲ့ခတ်ပါတယ်သူ့အနိုင်နိုင်ကိုယ်အနိုင်နိုင်နဲ့ငွေချေးပေးပြီးတော့ငားရန်လောက်ကိုင်းနေတဲ့လှုပ်ရှင်ဆိုတာကလည်းရှာမရှာလာပါတယ်ဒီတော့ပဲဇနီးလှုပ်တဲ့သူကအကြံပေးရပါတယ်ကိုသိမ်မောင်ရဲ့ရှင်
ပြော ပါတယ် ဒီတော့ ကိုသိန်းမောင်က အေးပါ ငါလည်း စဉ်းစား ပါတယ် လှခင်ရဲ့ ဒါကြောင့် မို့လို့ နွေမိုး စောင်းမပြတ် ပုံမှန်ရှိမဲ့ အလုပ်လေး ပါလေ လုပ်ချင်တယ် လို့ ပြော ပါတယ် ဒီနောက်တော့ အတန်ငယ် စဉ်းစား ဟန် ပြူ ပြီးတော့မှ ဩ သိပြီ သိပြီ ဒါဆိုရင်တော့ ရွာထိပ်က ဥတာတင်ရဲ့ ဆန်ဆက်မှာ အလုပ် လုပ်ပါလား လို့ လှခင်က ပြော ပါတယ် ဒီတော့ သိန်းမောင်က လည်း အေး ကောင်းတော့ ကောင်းသား ပဲ ကွာ ဒါပေမဲ့ ငါဘလို့လုပ်ပြီးတော့ပြောရမှာလဲလို့မေးလိုက်ပါတယ်ဒီတော့လှခင်ကရှင်းမလဲတော့ယောက်ျားဖြစ်ပြီးတော့အစွမ်းစားကိုနဲတယ်ကဲကဲတတိကတော့ဒေါ်ဝင်စိန်ကကျုပ်နဲ့ရင်းနေတယ်ဒါကြောင့်မို့လို့ရှင်းရဲ့အလုပ်ကိစ္စကိုကျုပ်ပဲပြောပြီးတော့မယ်လို့ဆိုပါတယ်ဒီလိုနဲ့ပဲသိန်းမောင်တယောက်ဥသာတင်ရဲ့ဆန်ဆက်လေးမှာဘွိုင်းလာမိထိုးရတဲ့လဆာဆာအလုပ်သမားဘွားကိုရောက်လို့လာခဲ့ပါတယ်မိသားစု
ပြီးပါဦးအလှူမင်္ဂလာကအစတာရင်းနာရီအစုံအခုလိုမျိုးလူအများအားလည်းရဖြစ်တဲ့တနင်္ဂနွေနေ့လိုမျိုးနေလေးကိုရောက်တိုင်းရွာလေးကတမန်ယုံလေးရှိမှာပျော်ပွဲရှင်ပွဲလေးတခုကိုကျင်းပပြုလုပ်ပေးရင်းနဲ့ရွာသူရွာသားတွေစိတ်ပန်းဖြစ်ဖို့အတွက်ဖျော်ဖြေပေးနေကြမှာအဲ့ဒီပွဲလေးကိုတော့တိမ်မောင်တယောက်ပဲဦးစီးဦးဆောင်ပြုလုပ်ရင်းနဲ့ကမကထလုပ်ပေးပါတယ်အခုလာမယ့်တနင်္ဂနွေနေ့မှာတော့ တမန်ယုံလေးရှိမှာပြတ်သားမဲ့မွေးလံပယ်ပြပွဲလေးအတွက်တိမ်မောင်တယောက်သူ့ရဲ့ဆရာဦးတွေဝါကိုအတိပေးအကြောင်းကြားထားရင်းနဲ့မွေးလံပယ်ပြဖို့မွေးရှာဖို့အလုပ်ကိုတော့သူကပဲတာဝန်ယူထားပါတယ်။ဒါကြောင့်ပဲတခုပင်ရွာကလေးရဲ့ရွာဦးရွာထိပ်မှာရှိတဲ့ရွာတော်ရှင်နာကွန်းလေးစီကိုတိမ်မောင်တယောက်ထွက်လာခဲ့ပါတယ်။ရွာတော်ရှင်နာကွန်းဆိုတာကတရွာလုံးရဲ့အားကိုးအားထားပြုရတဲ့နေရာရွာသူရွာသားတွေရ
ုက်ပြီးတော့မှလုပ်ငန်းဆောင်တာမှန်သမျှအောင်မြင်ကြတယ်လို့အယိုးဆွဲနေတဲ့အစင်လာတွေကြောင့်လာမယ့်တနင်္ဂနွေနေ့မှာပြတ်သားမဲ့မွေးလံပယ်ပြပွဲအတွက်ရွာတော်ရှင်ကိုခွင့်ပန်မွေတောင်းမှုအတွက်ထွက်လာခဲ့တာပါရွာတော်ရှင်နှကွန်းရှိတဲ့ကုတ်ကုပင်ရိပ်အောက်ကိုတိုးဝင်လိုက်တဲ့အချိန်မှာတော့နှကွန်းလေးမှာမီးပူစော်ထွန်းညီထားတဲ့ဖျောင်းနိုင်မီးလေးတွေကလေနဲ့အတူဘဲညာရိမ့်ရွယ်လို့နေပါတယ်ငပြောသည်အုံးသီးတွေနဲ့ပွဲထိုးထားတဲ့ကတော်ဝဲသုံးဝဲကိုလည်းတွေ့ရပါတယ်နှကွန်းလေးတွေရဲ့ရှေ့မှာသိမ်းမောင်တယောက်ဒူးတုပ်ထိုင်လိုက်ပြီးသုံးချိန်ကတော့လိုက်ပါတယ်ပြီးရင်နောက်မှာတော့ကျိုးမျိုးရှင်ဖေဟာအခုလာမဲ့တနင်္ဂနွေနေ့မှာတော့တပည့်တော်တို့ရွာလေကဓမာယုံလေးရှေ့မှာမွေးလံပယ်ပြပွဲကလေးပြသပါမယ်အခါချင်းငွေယူပြီးတော့ပြသတဲ့ပွဲလည်းမဟုတ်ပါဘူးရွာသူရွာသားတွေကိုစေတနာမြတ်တာနဲ့ပြသတဲ့ပွဲမို့လို့ကျိုးမျိုးအရှင်ကြီးစောင့်လဲစောင့်ရှောက်ပေးပါပြီးတော့မွေးလံပယ်ပြဖို့အတွက်လက်ညှိုးလက်မသာသာမွေးတကောင်ကိုပေးသနာပါလို့ရှောက်တင်လိုက်ပါတယ်ဒီခိုင်မှာပဲတရှိရှိမြင်နေတဲ့မွေးတူတန်တစ်ခုကြောင့်ဇုံမိတ်ထားတဲ့မျိုးလုံးများကိုဖွင့်လိုက်ရင်းနဲ့သိမ်မောင်ကနှက်ကွန်းလေးရဲ့ဘေးနားကချုံမုတ်ကြီးတစ်ခုစီကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်သူတွေ့လိုက်ရတဲ့မြင်ကွင်းတစ်ခုကြောင့်တုံ့လှုပ်လို့သွားပါတယ်သူမြင်လိုက်ရတာကတော့လင်းကွင်းတသာမျိုးလုံးများနဲ့လူရဲ့လက်တစ်ဖက်တသာရှိတဲ့မွေးကြီးတစ်ကောင်ကိုတွေ့မြင်လိုက်ရတာကြောင့်ပါအန်ဟောမြင်တတ်မှုနဲ့အတူသိမ်မောင်တယောက်ငေးပြီးတော့ကြည့်နေစင်မှာပဲကြီးမားလာတဲ့မွေးကြီးကသူ့ရဲ့မျက်စိရှေ့ကနေဖြတ်ခနဲ့ပြောက်ွယ်သွားပါတယ်ဒီနောက်မှာတော့ရွာတော်နှက်ကွန်းလေးကိုဥချလိုက်ရင်းနဲ့နောက်ကြည့်တဲ့စိတ်တို့နဲ့အတူရွာဘက်စီတို့ပြန်လို့လာခဲ့ပါတယ်အိမ်ကိုပြန်ရောက်ပြီးညနေစာထမင်းစားတဲ့အချိန်တဝိုင်းနဲ့စားနေတဲ့ဇနီးတွေလှခင်ကအကဲခတ်မိပြီးကိုသိမ့်မောင်ရှင်းရမျက်နာကလည်းမကောင်းလှပါလားဘာလဲအလုပ်ထဲမှာဘသူနဲ့အဆင်မပြေဖြစ်လာပြန်တယ်လေလို့မေးလိုက်ပါတယ်ဒီတော့ကိုသိမ့်မောင်ကဟာမဟုတ်ပါဘူးကွာငါရဲ့စိတ်ထဲမှာနောက်ကြည့်နေလို့ပါလို့ပြောပါတယ်ဒီတော့လှခင်ကမသိဘူးလေတော့ရှင်းကြည့်ရတာကမရွှေမပြနဲ့မို့လို့မေးကြည့်ရတာလို့ဆိုပါတယ်နေလေခင်တော့ကကြုံတွေ့ခဲ့ရတဲ့အဖြစ်ပြက်လေးကိုလှခင်ကိုပြောပြဖို့အတွက်စိတ်ကူးမိပေမဲ့လည်းမပြောဖြစ်ခဲ့ပဲနဲ့နောက်ကြည့်နေတဲ့စိတ်တို့ကြောင့်အယားယာကလေးလံနေပါတယ်
ဘလိုမျိုးအလုပ်ကိုလုပ်လို့နေ့လည်ခင်းကတွေ့မြင်ခဲ့ရတဲ့မြင်ကွင်းတို့ကသာလွှမ်းမိုးထားရင်းနဲ့တောင့်တောင့်ခက်ခဲရှိနေပါတယ်။အဲဒီညမှာတော့တိမ်မောင်ကဖျားရှိခိုးပြီးတဲ့နောက်အိယာစောစောဝင်ခဲ့ပါတယ်။တူရှူရှူမြင်နေတဲ့မွေးတကောင်ရဲ့တုံတန်ကအနှဲငယ်တိုးရာကနေတစတစနားထဲမှာကျဲတောင်းလာပါတယ်။ဒီနောက်မှာတော့မိမိနဲ့တဖြည်းဖြည်းနီးကပ်လာနေတယ်လို့ထင်ရပါတယ်။အဲ့ဒီကျေလောင်လာတဲ့မွေတုံတန်ကြောင့်တိမ်မောင်ကထပြီးတော့ကြီးလိုက်တဲ့အခါအဲ့ရနဘေးနာမှာလူရဲ့လက်တစ်ဖက်သာသာခန့်ရှိတဲ့လုံပတ်နဲ့မွေကြီးတစ်ကောင်ကပြူးကျဲလာတဲ့မျက်လုံးနှလုံးနဲ့မိမိကိုအုံမိုးတာကြောင့်မြင်တွေ့လိုက်ရပါတယ်။အဲ့ဒီခဏမှာပဲ2000 3000ခန့်မြောက်မြင့်အောင်လို့ပပင်းကြီးကိုထောင်မြောက်လိုက်ရင်တိမ်မောင်ကိုပေါက်ချလိုက်ပါတယ်။ရုတ်တရက်စူးရှကျေလောင်လာတဲ့အသက်နှစ်ကြီးတစ်ခုကတိတ်ဆိတ်ငြိမ်သက်နေတဲ့ညကိုဖြိုခွင်းလိုသွားပါတယ်။ကိုတိမ်မောင်ကိုသိမောင်ရှင်ဘာဖြစ်တာလဲဆိုပြီးဇနီးလခင်ရဲ့အမေးစကားနဲ့အတူလှုံ့နှိုးလိုက်တဲ့အတန်းကြောင့်ရုတ်တရက်အိယာကနေသိမောင်တယောက်လန်လို့လာပါတယ်။ဒီနောက်မှာတော့တုံတုံရင်ရင်နဲ့တကူလုံးမှလည်းချွေးများကဆူဆွဲလို့နေပါတယ်။ဒီနောက်မှာတော့တုံရင်လာတဲ့အတန်းနဲ့ငါကိုရေတစ်ခွက်လောက်ပေးစမ်းမလှခင်ရလို့ဆိုလိုက်ပါတယ်။နောက်တော့လှခင်လှမ်းပေးတဲ့ရေတစ်ခွက်ကိုတောက်လိုက်ပြီးရနောက်မိမိရဲ့အိယာနဘေးကိုလှမ်းပြီးတော့ရှာဖွေနေပါတယ်။ကိုသိမ်းမောင်ရှင်ပါရီဖြစ်နေတာလေရှင်အိမ်မဆိုးတွေမှတ်ပြီးတော့လန့်အော်တဲ့အတွက်ကြုံနှိုးလိုက်ရတာလို့ဇနီးလခင်ကဆိုပါတယ်ဒီတော့သိမ်းမောင်ကအေးဟုတ်တယ်ကွာငါအိမ်မက်မှတ်နေတာအိမ်မက်ထဲမှာလူတကူစားလောက်ရှိတဲ့မွေကြီးတကောင်ကငါ့ကိုပေါက်လိုက်လို့ပြောပြပါတယ်ဒီတော့လခင်ကရှင်မလဲတော့ကိုသိမ်းမောင်ရဲ့လာမယ့်တနင်္ဂနွေနေ့မှာပြမယ့်မွေလံပွဲပြပွဲလေးကိုစိတ်ဆွဲနေလို့ဖြစ်မှာပေါ့လို့ဆိုပါတယ်ဒီနောက်စနီးတဲ့ရဲ့စကားဆုံးလေတော့အိယာဘော်ကိုခေါင်းပြန်ချလိုက်ရင်းနဲ့အိမ်မက်ထဲမှာမိမိကြုံတွေ့ခဲ့ရတဲ့မွေကြီးကမနေ့တုန်းကရွာတော်ရှင်နတ်ကွန်းလေးပြည်မှာတွေ့ခဲ့ရတဲ့မွေကြီးဖြစ်ကြောင်းတွေးနေမိပါတယ်။ဘာကြောင့်များရွာတော်ရှင်ကမွေလံပဲပြပွဲအတွက်မွေသွားတောင်းတာကိုတလောက်ကြီးတဲ့မွေကြီးငါ့ကိုပြရတာလဲ။မွေလံပဲပြတာကိုများခွင့်မပြုခြင်းလို့လား။နမိတ်ဆိုးတစ်ခုခုကိုပြနေတာများလား။စတဲ့အတွေးပေါင်းများစွာနဲ့သိမ့်မောင်တယောက်ညအတော်နဲ့တဲ့အထိပြန်အိပ်လို့မရပဲနနက်မိုးတော့လူနေပါမှမေးခနဲ့အိပ်ပျော်သွားပါတယ်ဒီလိုနဲ့နောက်ထပ်နှစ်ရက်ခန့်ကြာလာတော့မိမိလှုပ်လှုပ်ရာဆန်ဆက်ကလေးကနေအလုတ်သိမ့်ပြီးတော့ပြန်ရွာစုံမှာရှိတဲ့ရွာတော်ရှင်နတ်ကွန်းကလေးစီရတို့သိမ့်မောင်တယောက်ဒုတိယအကျဉ်းခြေဦးလှည့်လိုက်ပြန်ပါတယ်မိမိအသင်ယူဆောင်သွားတဲ့ကွန်းအိတ်လက်ဖက်လေးများကိုလည်းပကံငယ်လေးတစ်ခုထဲမှပြင်ပြီးတော့နတ်ကွန်းကလေးမှာတင်ကားကျိုးမျိုးရှင်ဖျားမနက်ဖြန်တနင်္ဂနွေနေ့မှာမွေးလံပဲပြပွဲကလေးပြုလုပ်ပါမယ်ဒီပွဲကအခါချင်းငွေယူပြီးတော့ပြသတဲ့ပွဲလည်းမဟုတ်ပါဘူးရွာသူရွာသားတွေအတွက်မေတ္တာစေတနာနဲ့ပြသတဲ့ပွဲပါဒါကြောင့်မို့လို့ဘေးမတည်ရန်မခရအောင်ရွာတော်ရှင်ကစောင့်လဲစောင့်ရှောက်ပါမွေးလံပဲပြဖို့အတွက်လည်းလက်ညှိုးလက်မသာသာမွေးတကောင်ကိုလည်းပေးသနာပါလို့ရှောက်တင်လိုက်ပါတယ်တူရှူရှူမြင်နေတဲ့မွေးတိုးတန်တစ်ခုကြောင့်နှကုံးလေးနှဘေးမှာရှိတဲ့ခြုံလေးတစ်ခုစီကိုမှိတ်ထားတဲ့မျက်လုံးအစုံကမရေတရေဖွင့်ပြီးတော့ကြည့်လိုက်ပါတယ်ဒီအခါလက်ညှိုးလက်မသာသာအနက်ရောင်မွေးဟောက်လေးတစ်ကောင်ကခေါင်းလေးတစ်ထောင်ထောင်ရှာလေးတစ်ထုပ်ထုပ်နဲ့ကြည့်လို့နေတာကိုမြင်တွေ့လိုက်ရပါတယ်။သိမ့်မောင်တယောက်တစ်ချက်ပြုံးလိုက်ပါတယ်။ဒီနောက်မှာတော့ရွာတော်ရှင်ကိုဥချကြော့လိုက်ပြီးအသင့်ဆောင်ယူလာခဲ့တဲ့မွေးပချုပ်လေးတွေကိုဖမ်းပြီးတော့ထည့်လိုက်ပါတယ်။သူဖမ်းလာတဲ့မွေးလေးကတော့အနက်ရောင်ဖြစ်ပြီးနတ်ကျော်လို့အမည်ပေးလိုက်ရင်းနဲ့ရွာလေဓမာယုံလေးရှိမှလည်းမနက်ဖြန်မှနတ်ကျော်ဆိုတဲ့မွေးတကောင်နဲ့အတူမွေးလံပဲပြတာမှဖြစ်ကြောင်းကြောက်တင်မုံတစ်ချက်နဲ့ရေးသားကြီးညာထားလိုက်ပါတယ်ပြတာမယ်နေ့မှာတော့ဇနီးလာခင်ဈေးကဝယ်လာတဲ့ထွားဆိုင်ငပြောသီးများနဲ့ကရပွဲကြီးကိုပြင်ပြီးမိမိရဲ့အိမ်မှာရှိတဲ့စပွဲလေးပေါ်မှာတင်ရင်းနဲ့ရေမိုးချိုးကိုလက်တက်စင်မိုးအတွက်အိမ်နောက်ဖေးမှာရှိတဲ့ရေရင်းလေးစီကိုထွက်လို့သွားခဲ့ပါတယ်အတန်ကြာတော့ရေမိုးချိုးကအိမ်သို့ပြန်လာခဲ့ပါတယ်အိမ်မော်ကိုလှမ်းတက်ပြီးကြီးလိုက်တဲ့အခါမှာတော့မိမိပြင်ဆင်ထားခဲ့တဲ့ကရုပ်ပွဲကြီးကမှောက်လျက်ရှိနေပြီးအုံသီးငပြောသီးများကလည်းဟိုတစဒီတစပြန်ကျဲလွင်းစင်လျက်ရှိတာကိုတွေ့လိုက်ရပါတယ်။မြင်ကွင်းနေကြောက်သိမ့်မောင်တယောက်အံ့ဩသွားပြီးဟာဆိုတဲ့အံ့ဩမင်သက်မှုနဲ့အတူဟဲ့လှခင်ရေလှခင်ဆိုပြီးတော့အတံပြုတ်အော်ခေါ်ကြည့်လိုက်ပါတယ်။ဇနီးတဲ့ကိုတော့မတွေ့ရပဲရွာထဲကိုပဲပြုတ်ရောက်မှုအတွက်ထွက်ခွာသွားပြီဆိုတာသိလိုက်ရပါတယ်။ဒါတွေကလှခင်လုပ်တာများလားလို့တွေးမိပေမဲ့မဖြစ်နိုင်ပါဘူး။အင်းကခလေးတွေစောလို့မှောက်သွားတာများလားလို့လည်းတွေးမိပါတယ်။ဒါပေမဲ့ခလေးတွေကအိမ်မှာတရားမှမရှိပါဘူး။
ရွာထဲမှာတွားရောက်စောကစားနေကြပါတယ်။တိမ်မောင်တယောက်ဒူလို့ဒူတော့တွေးတော့စဉ်းစားရင်းနဲ့နောက်ဆုံးမှာတော့"အိုးငါကတော့ဝဲပြင်နေတော့ငါအိမ်မှာတယောက်မှရှိကြတာမဟုတ်ဘူး"ဆိုပြီးရှုပ်ထွေးနေတဲ့စိတ်တို့နဲ့အတူဒေါသတစ်ခုကြောင့်"ဟာရှုပ်ပါလေကွာ။တွားကွာ။တွားဆိုပြီးတစားစီပြန်ကျင်းနေတဲ့အုံတင်းပြောသည်များနဲ့အတူကတော့ဝဲစလုံးကြီးကိုခြေထောက်နဲ့ကန်ကြောက်ပစ်လိုက်ပါတယ်။ဒီနောက်မ
ဒီမှာတော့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 ဒီမှာတော
သိမ်းမောင်ကဆရာကြီးဥဒေဝါကိုခရီးဥကြုံပြလိုက်ပါတယ်ဒီနောက်မှာတော့ဓမာယုံလေးဘော်ကိုခေါ်သွားပြီးဖယားခန်းလေးရှိမှာနေရာချထားပေးလိုက်ပါတယ်ဒီနောက်မှာတော့မွေးလမ်းပေပြပွဲကိုပြသဖို့အတွက်စတင်ပါတော့တယ်တခုပင်ရန်ရွာမှာရှိတဲ့ရွာသူရွာသားများခင်ဗျာအခုချိန်ကစပြီးတော့မွေးလမ်းပေပြပွဲကိုစတင်ပါတော့မယ်ဒါကြောင့်မို့လို့ရွာသူရွာသားတွေကဝိုင်းဝန်းပြီးတော့ကူညီတဲ့အနေနဲ့စီဝိုင်းကိုမကြော်ကြဖို့နဲ့အားလုံးပဲငင်းငင်းကလေးထိုင်ပြီးတော့စီကံရှိရှိအားပေးကြဖို့အတွက်တောင်းပန်ချင်ပါတယ်လို့ဆိုလိုက်ပါတယ်သိမ်းမောင်ရဲ့စကားတန်ဆုံးတော့မတ်တရက်ကြည့်နေကြတဲ့ရွာသူရွာသားအုပ်ကြီးကထိုင်လိုက်ကြပြီးစီဝိုင်းလေးရဲ့နောက်ဘက်မှာရှိတဲ့ဓမာယုံမော်ကဆရာကြီးဥဒေဝါကဆင်းလာပါတယ်ဒီနောက်မှာတော့စီဝိုင်းလေးတဲကိုဝင်ပြီးပြသမှုကိုစတင်ပါတယ်ဆရာကြီးကစီဝိုင်းရဲ့ပပတ်လေးမှာထိုင်ပြီးတခန်းနဲ့အားပေးနေကြတဲ့လူသူပရိသတ်ကြီးကိုလက်အုပ်ချီကြောလိုက်ပါတယ်။ဒီနောက်ပါဇက်ကနေလဲတတို့တို့နဲ့အတန်ကြာအောင်မတ်မုတ်ရွက်ဖက်ကအနားမှာသိမ်းမောင်ချပေးထားတဲ့မွေးပချုပ်လေးကိုဖွင့်ပြီးနတ်ကျော်ဆိုတဲ့မွေးကလေးကိုထုတ်ကအောက်ကိုချလိုက်ပါတယ်။ဒီနောက်တော့မွေးကလေးကိုကင်မြောက်ပြီးလက်ပေါ်ကို၎င်းပါးပေါ်ကို၎င်းခုတ်ပေါ်ကို၎င်းရစ်ပတ်ပြတ်သားပြီးတော့တိုင်းခွက်များနင်းကနဲ့ကျွမ်းကျင်စွာနာယူဝက်ခံပြတ်သားပါတယ်။ဒီနောက်မှာတော့ပြသမှုကိုခိတရက်ဆိုင်လိုက်ရင်းနဲ့အနားယူရန်အတွက်ဓမာယုံလေးဘော်ကိုတက်လို့တော့ပါတယ်တပြင်းတော်မှခရဲရဲမချရဲပဲနဲ့တတွေးမြှချဖို့တောင်မေးလျော်နေတဲ့ငြိမ်သက်တိတ်ဆိတ်မှုများနဲ့ကြိရှုအားပေးနေကြတဲ့ရွာသူရွာသားအုပ်ကြီးကဒီချိန်ကျမှပဲလှုပ်လှုပ်ရွရွနဲ့အားပေးကြပါတယ်တယောက်တစ်ပေါင်းနဲ့စကားပြောဆိုတဲ့အတန်တွေကလည်းစုညံလို့လာကြပါတယ်ဆရာကြီးဦးရေဝါတယောက်ခိတနားဖို့အတွက်ဓမာယုံလေးပေါ်တို့တက်သွားတာကအတော်လေးကြာပြီဖြစ်ပါတယ်လူအုပ်ကြီးကလည်းရွတ်ရွတ်တဲတဲနဲ့မငြိမ်မသက်ဖြစ်နေကြပါတယ်ဟာဘလို့လဲကွမွေးလံပဲကပြောင်းမလာဟဲ့ကြာလိုက်တာကွာဘာလို့နေမှလည်းမသိဘူးဒီမှာကြည့်ကျင်လာပြီဆိုပြီးတယောက်တစ်ပေါက်နဲ့ပြောဆိုနေတဲ့အတန်းတွေကိုကြားနေရပါတယ်သိမ်းမောင်လည်းအဲ့ဒီအခြေအနေတွေကိုအကဲခတ်ကြည့်ရှုလိုက်ပြီးပွဲကိုထိမ့်ဖို့အတွက်စီဝိုင်းလေးတွေဆင်းလာခဲ့ပါတယ်ဒီနောက်မှာတော့ကဲကဲမွေးလံပဲပြပွဲကိုလာရောက်ကြည့်ရှုအားပေးကြတဲ့ပရိသတ်ကြီးများခင်ဗျာဆရာကြီးဥဒေဝါကခိတအမောဖြစ်နေပါတယ်ဒါကြောင့်မို့လို့ဆရာကြီးနားနေတော့မှပရိသတ်ကြီးကိုအားနာတဲ့အနေနဲ့ကျွန်တော်ကပဲမွေးလံပဲပြပွဲလေးကိုဆက်ပြီးတော့ပြပေးပါမယ်အားလုံးပဲငင်းငင်းကလေးထိုင်ပြီးတော့အားပေးကြပါခင်ဗျာဆိုတဲ့သိမ်းမောင်ရဲ့စကားတန်အဆုံးမှာတော့လှုပ်လှုပ်ရွရွဖြစ်နေတဲ့အပရိသတ်လူသူကြီးကလည်းပြန်ပြီးတော့ငြိမ်သက်သွားပါတယ်သိမ်းမောင်လည်းဝိုင်းနာတဲ့စီဝိုင်းလေးအတွင်းကိုဝင်လိုက်ပါတယ်ဒီနောက်မှာတော့လက်အုပ်လေးချပြီးအရက်လေးမျက်နှာကိုလှည့်ပြီးတော့ကြောလိုက်ပါတယ်ပါဇက်ကနေလဲတဖွားဖွားနဲ့ရေရွတ်နေပါတယ်ဒီနောက်မှာတော့စီဝိုင်းလေးရဲ့ဘေးနားမှာခြထားတဲ့မွေးပချုပ်လေးကိုဖြွင့်ပြီးတော့နှိုက်လိုက်ပါတယ်ဒီအခါမှာပဲသိမ့်မောင်တယောက်မွေးပချုပ်လေးအတွင်းကနေနှိုက်ထားတဲ့လက်ကိုအလင်းမြန်ပြန်ယုတ်လိုက်ပြီးတော့ပါဇက်ကနေလဲရေရွတ်လိုက်ပါတယ်ဟဲ့ကောင်တားနဲ့ကြောဒီကောင်ဘာဖြစ်နေရလဲကွဘသူမှတ်လို့လဲအဖေသိမ်းမောင်လေးလို့ပါဇက်ကနေလဲရေရွရင်းနဲ့ဆရာကြီးဥဒေဝါနေတူလက်ဝါးလေးပေါ်ကိုတင်ပြီးတော့တမျိုးခုံးမှတိုင်းပြီးတော့တဖုံအမျိုးစုံအောင်ပြသပါတယ်စီဝိုင်းရဲ့ပတ်လည်မှာဝိုင်းအောင်ကြည့်ရှုနေကြတဲ့လူအုပ်ကြီးကလည်းလက်ခုပ်ဩဘာသံများတဖြောင်းဖြောင်းတီးပြီးတော့အားပေးနေကြပါတယ်လက်ခုပ်ဩဘာသံများကြမှာသိမ်းမောင်တယောက်မျက်လုံးများပြဝေစားပြူလာပါတယ်ဒီနောက်တော့ဟမ်မပြတ်စိတ်ကိုတင်းလိုက်ရင်းနဲ့ကိုယ်တက်မှတ်လိုက်ပါတယ်ဒီခိုင်မှာပဲသိမ်းမောင်ကသိမ်းမောင်ဆိုတဲ့
တခဲနဲ့ကြွကြအပိတဲ့များကနားထဲမှာမကြတဲ့ချက်ကြားတဲ့ချက်နဲ့မွေစိတ်ကပြန့်နေပါပြီ။နှစ်ဖူးမှာလည်းချွေးများကစိုးတက်လာပါတယ်။ဒီနောက်မှာတော့ပြဝေးတဲ့မျိုးလုံးစုံကိုမနေအာယူဖွေးရင်းနဲ့လက်ဘေးမှာပတ်ပြီးတော့ပြသနေတဲ့နှစ်ကြော်ကိုလက်ကနေကင်ပြီးစီဝိုင်းအတွင်းကိုချလိုက်ပါတယ်။ဒီနောက်မှာတော့ရုပ်တရက်နှုတ်ကနေထွက်သွားတဲ့အတန်းကိုအလင်းမြန်ပြန်ပေးလိုက်ရင်းနဲ့နှစ်ကြော
ပြီးတော့ကြာသွားပါတော့တယ်ကြည့်ရှုနေတဲ့ပရိသတ်များတွေကတိမ်မောင်နဲ့အင်ဂျင်ဖြစ်တဲ့သူထုံးဝေကဟောတိမ်မောင်တယောက်လဲကြာသွားပြီလောက်ကြပါဦးလောက်ကြပါဦးလို့အော်ဟစ်လိုက်ပါတယ်ထုံးဝေရဲ့အော်တန်ကြောင့်လူများလဲရုပ်ရုပ်တက်တက်ဖြစ်ကုန်ကြပါတယ်လူအုပ်ကြီးရဲ့အော်တန်စုတန်များကြောင့်ဓမာယောဝမအနာယူနေတဲ့မွေးစရာကြီးဦးတွေဝါကဆင်းလာပြီဟေ့ဘာဖြစ်ကြတာလဲကွာဘာဖြစ်တာလဲလို့မိ
ဲ့ပြရင်နဲ့လဲကျသွားလို့ဆရာကြီးရေလို့ပြောပြလိုက်ပါတယ်။ဒီတော့ဆရာကြီးကလည်းဟာဒုက္ခပါပဲကွာသိမ့်ပေါင်ကိုတော့ဓမယုံလေးပေါ်ကိုခေါ်ခဲ့လို့ဆိုလိုက်ပါတယ်။ဆရာကြီးရဲ့စကားဆုံးတော့ရွာသားသုံးလေးဦးကသိမ့်ပေါင်ကိုပွေ့ချီခေါ်ယူရင်းနဲ့ဓမယုံပေါ်ကိုရောက်လာပါတယ်။ဆရာကြီးဦးတွေကလည်းမန်းမှုံရင်းနဲ့မွေးစိတ်ဖြည့်စေးတစ်ခွက်ကိုတိုက်လိုက်ပါတယ်။ဒီနောက်မှာတော့သိမ့်ပေါင်ကိုဓမယုံလေးပေါ်မှာပဲအိတ်ဆက်နားနေခိုင်းလိုက်ပါတယ်။လူအုပ်ကြီးကလည်းတစတစနဲ့ပြန်လဲထွက်ခွာသွားကြပါတယ်။ဓမယုံလေးပေါ်မှာတော့မွေးဆရာကြီးဦးတွေဝါနဲ့အတူရွာသားသုံးလေးဦးသာကြည်ရင်ရဲနဲ့သိမ့်မောင်ကိုစောင့်ကြည့်လို့နေခဲ့ကြပါတယ်။သိမ့်မောင်ကတော့ဘာဆိုဘာမှမသိတော့ပါဘူး။သူ့ရဲ့မြင်လွားအာယုံထဲမှာတစတစမောင်တထက်မောင်မဲတထက်မဲလာရင်းနဲ့မနိုးလေတော့အိတ်ဆက်ချင်းနဲ့အိပ်ပျော်မှိတ်ဆက်သွားပါတော့တယ်။အဲ့ဒီမွေးလံပဲပြပွဲလေးပြီးဆုံးသွားတဲ့နေ့ကစပြီးတော့တခုပင်ရန်ရွာလေးတရွာလုံးမှာသိမ့်မောင်ကိုအလံပဲသိမ့်မောင်ရဲ့လို့သာနာမည်တစ်လုံးတိုးရင်းနဲ့နာမည်ကြီးသွားခဲ့ရတဲ့အဖြစ်ကိုတော့သိမ့်မောင်တယောက်သိမသွားခဲ့ရှာပါဘူးဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနားထောင်ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ